Shera နဲ့ရန်နေကြောင်းနှစ်ပေါင်း20ကျော်ကကျွန်တော်ရဲ့အရေးတွေဟာရှင်တန်နေသေးပါပဲ။ကြာရှည်ခိုင်မြဲသောအမှတ်တရများထာဝစဉ်ခိုင်ခန့်တည်စေသော Shera အရေးအသွေးအကောင်းဆုံး Shera Fiber ဗီလက်မြေပုတ်ပြား။မြန်မာနိုင်ငံမှာမျိုးသမီးများအပေါ်အကြမ်းဖက်မှုတွေရှိလာတဲ့အချိန်မှာတော့မျိုးသမီးဖွဲ့စည်းတွေကဦးဆောင်လာမျိုးသမီးများအပေါ်အကြမ်းဖက်မှုပပျောက်ရေး16ရက်တာလှုပ်ရှားမှုပွဲတော်ကို2012ခုနှစ်ကစတင်ပြီးကျင်းပပြုလုပ်ခဲ့တာဟာယခုဆိုရင်6နှစ်တိုင်အောင်ရှိလာခဲ့ပြီဖြစ်ပါတယ်။ဒီ16ရက်တာလှုပ်ရှားမှုမျိုးပွဲမျိုးကိုအကြီးအကျယ်မြန်မာနိုင်ငံမှာစတင်ကျင်းပလာဆိုရင်2012လောက်ကနေစပြီးတော့နိုင်ငံလုံးနဲ့နဲ့ပြပြမှာစတင်ကျင်းပနေရတယ်ဖြစ်လာတယ်ပေါ့နော်ဒီလှုပ်ရှားမှုကိုကျင်းပပြုလုပ်ခဲ့တဲ့နှစ်တိုင်းမှာလည်းတနည်းနဲ့တနည်းမတူညီတဲ့ရည်ချက်တွေနဲ့ပြုလုပ်ခဲ့တာဖြစ်ပြီးယခုနှစ်မှာတော့အမျိုးသမီးများအပေါ်အကြမ်းဖက်မှုပပျောက်ရေးဥပဒေဖြင့်ကာကွယ်ပေးဆိုတဲ့ဆောင်မှုအပြင်သာဝရဖဲချပြုရုပ်ရှင်ပွဲတော်ကိုလည်းပြုလုပ်ခဲ့တာဖြစ်ပါတယ်အမတို့ပွဲတွေကျင်းပတိုင်းကျင်းပတိုင်းမှာဆိုလို့ရှိရင်ပုံစံတွေဟာတစ်မျိုးပြီးတစ်မျိုးပြောင်းလဲလာတယ်ပေါ့နော်ဆိုတော့အမတို့ဟိုအရင်တော့ဆကျင်းပတဲ့အချိန်တော့ဟာဆိုလို့ရှိရင်16ရက်တာနဲ့ပတ်သက်တဲ့မိကွန်းလေးတွေပြောမယ်ဟိုဟာလှုပ်ရှားမှုလေးနည်းနည်းပပလေးလှုပ်လိုက်မယ်အဲ့ဒီအဓိကပြောချင်တဲ့အကြံဖတ်မှုတွေကဘာတွေလဲဒါမျိုးလေးတွေကိုအမတို့ panel discussion လေးတွေပြောမယ်အဲ့ဒါနဲ့ပဲ events တွေကပြီးပြီးသွားတယ်ပေါ့နော်ဒါပေမဲ့တနေ့နဲ့တနေ့ပြောင်းလဲလာတဲ့အလျောက်အမတို့ကနေပြီးတော့ပြိသက်တွေကနေပြီးတော့လက်ခံလာနိုင်တယ်ပို့ပြီးတော့ထင်သာမြင်သာရှိလာတဲ့ပုံစံမျိုးတွေနဲ့အမတို့ကပုံဖော်လာတယ်ပေါ့နော်ပုံစံမျိုးစုံနဲ့လူတွေပို့ပြီးတော့ဆွဲဆောင်မှုအားကောင်းလာနိုင်အောင်အမတို့ creation တွေတစ်မျိုးပြီးတစ်မျိုးပြောင်းလဲပြီးတော့လှုပ်လာရဲ့ဒီပွဲမှာထာဝရဖဲချုပ်ပြုရုပ်ရှင်ပွဲတော်ကရုပ်ရှင်များကိုလည်းပြသခဲ့တာဖြစ်ပြီးဒီရုပ်ရှင်တွေကိုမျိုးသမီးများအပေါ်အကြမ်းဖက်မှုပပျောက်ရေးဆိုတဲ့ခေါင်းစဉ်နဲ့ကိုက်ညီမှုရှိမရှိရွေးချယ်ခဲ့ပြီးမှတ်တမ်းရုပ်ရှင်၅ကဇလန်းလူ၅ကစုစုပေါင်း10ကားပါဝင်ပြသခဲ့တာဖြစ်ပါတယ်။ဒီထာဝရဖဲချုပ်ရုပ်ရှင်ပွဲတော်လောရတဲ့အကြောင်းအရာနှစ်စဉ်တစ်တိုင်းပေါ့နော်။နိုဝင်ဘာ25ရက်ဒီဇင်ဘာ10ရက်အထိကိုဒါ16ရက်တာကာလပေါ့လေအမျိုးသမီးတွေပေါ့အကြမ်းဖက်မှုပပျောက်ရေးဆိုပြီးတော့ဒီ16ရက်တာကာလလှုပ်ရှားမှုပေါ့။အဲ့လှုပ်ရှားမှုမှာတစိတပိုင်းအနေနဲ့ပါဝင်ဟိုတစိတပိုင်းအနေနဲ့ပေါ့နော်ဒီထာဝရဖဲချုပ်ရုပ်ရှင်ပွဲတော်လောရတယ်ဆက်တာလေဒီတော့ဆိုင်တော့အဲ့လိုသူ့လူသားလေးတို့လည်းဆက်ဒီစီရွေးချယ်တဲ့အခါမှာတော့ကိုရိုးခေါင်းစဉ်နဲ့ကန့်ညီတဲ့ဟာပေါ့နော်အဓိကအဖြစ်လည်းကိုရိုးကဒီ16ရက်တာကာလအတွင်းမှာအမျိုးသမီးများအပေါ်ချန်ပီယံမှုပပျောက်ရေးဥပဒေဖြင့်ကာကွယ်ပေးဆိုဒီခေါင်းစဉ်ပေါ့နော်အဲ့ခေါင်းစဉ်နဲ့အကန့်ညီဆုံးကားတွေကိုရွေးချယ်ခဲ့ရတာပေါ့တော်တော်များများကားတွေကတော့ဒါအမျိုးသမီးအခွင့်အရေးနဲ့ပတ်သက်တဲ့ကားတွေပါပဲဒီလိုမျိုးဖြစ်အောင်လည်းကျွန်တော်တို့တော်တော်စီစစ်ပြီးရွေးချယ်ပါတယ်တချို့ကားတွေဆိုရန်ကောင်းတဲ့ကားတွေရှိပါတယ်ဒါပေမဲ့ဒီခေါင်းစဉ်နဲ့မကန့်ညီတာတို့တခြားအမှားအယွင်းတစ်ခုဖြစ်မှာဟိုပေါ့နော်တခြားကျွန်တော်တို့ရဲ့ခေါင်းစဉ်အောက်ကနေလွတ်ထွက်သွားတဲ့ကားတွေဖြစ်တဲ့အတွက်ကျွန်တော်မရွေးချယ်ဘဲနဲ့ခြံခဲ့တဲ့ကားပဲဆိုပါရုပ်ရှင်ဆယ်ကားကိုရန်ကုန်မြို့အပါအဝင်မန္တလေးတောင်ကြီးမြစ်ကြီးနားဖအံစတဲ့မြို့များမှာအပြင်အထူးဝဲကိုတော့စစ်တွေမြို့မှာလည်းပြသမှာဖြစ်ကြောင်းသိရှိရပါတယ်စုရီအနေနဲ့ကတော့အကောင်းဆုံးမတန်ရုပ်ရှင်စုအကောင်းဆုံးဇလံရုပ်ရှင်စုအပြင်ရိသက်ကြိုင်ဆုံးစုဆိုပြီး၃မြို့သတ်မှတ်ထားပြီးစုရင်းငွေကတော့အမေရိကန်ဒေါ်လာ1500ကိုချိမြင့်တော်မှာဖြစ်ပါတယ်လို့သိရှိရပါတယ်